အာတိတ်ဒုံးကျည်စံတဲ့ရေးစခန်းမှာပောက်ကွဲမှုဖြစ်ပေါ်လာကြောင်းရုရှားအနှုမျိုးအေဂျင်စီကသူ့ရဲ့ဝန်ထမ်းကဦးတည်ဆောင်သွားခဲ့တယ်လို့ဩဂုတ်လ10ရက်နေ့မှာထုတ်ဖော်ပြောကြားခဲ့ပါတယ်။အဲဒီပောက်ကွဲမှုကြောင့်နှုတ်ဦးတည်ဆောင်သွားတယ်လို့စစ်တပ်ကပြောကြားခဲ့ပြီးတဲ့နောက်ရုရှားအနှုမျိုးအေဂျင်စီရဲ့ထုတ်ပြန်ချက်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။မတော်တဆပောက်ကွဲမှ
ီးကမြို့ရဲ့အာဏာပိုင်တွေကစစောပိုင်းမှာထုတ်ဖော်ပြောကြားခဲ့တာဖြစ်ပေမဲ့စစ်တပ်ကတော့အဲ့လိုပြောဆိုမှုကိုငြင်းဆန်ခဲ့ပါတယ်မြောက်ဖျားဆုံးအာခါဂျေစကီဒေသမှာရှိတဲ့ဒုံးကျည်စမ်းသပ်ရေးစခန်းမှာတွန်းကန်အရေးဒုံးအင်ဂျင်စမ်းသပ်မှုအတွင်းအော်ဂူလာရှိရနေမှာမတော်တဆဖြစ်ပွားခဲ့တာဖြစ်တယ်လို့သိရပါဗျ။ရုရှားအနုမြူအေဂျင်စီရိုဆာတွန်ကထုတ်ပြန်ခဲ့တဲ့ကြေညာချက်မှာတော့ပောက်ကွဲမှုကြောင့်သူ့ရဲ့ဝန်ထမ်း၅ဦးသေဆုံးသွားခဲ့ပြီးမိလောင်ရာတွေနဲ့အခြားထံရာတွေရရှိခဲ့ကြတဲ့ထိခိုက်ဒဏ်ရာရသူ၃ဦးရှိတယ်လို့ဖော်ပြခဲ့ပါဗျ။ရိုဆာတွန်ကတော့သူ့ရဲ့ဝန်ထမ်းတွေဟာဒုံးကျည်အင်ဂျင်ရဲ့အိုက်ဆိုတော့ပါဝါစွမ်းရင်အတွက်အင်ဂျင်နီယာပိုင်းနဲ့ဤပညာဆိုင်ရာအထောက်ပံ့ပေးနေကြတာဖြစ်တယ်လို့ဆိုပါရစေ။အဲဒီမတော်တဆမှုမှာအနုမြူလောင်စာပါဝင်တဲ့အကြောင်းကိုရုရှားစစ်တပ်ကထုတ်ဖော်ပြောကြားခြင်းမရှိဘူးလို့သိရပါရစေ။စားသက်စခန်းနဲ့16မိုင်ဝေးတဲ့စီဘာရိုဒင်စကီမြို့ကအာဏာပိုင်တွေကတော့မြို့မှာတပ်ဆင်ထားတဲ့အလို့လျောက်ရေဒီယိုတက်တိကျခြေရခန်းစင်ဆာတွေကအော်ဂိုလာရှိရနေမနက်ပိုင်းမှာရေဒီယိုတက်တိကျမှုအဆင့်တစ်ခဏတာမြင့်တက်သွားတာကိုမှတ်တမ်းတင်ခဲ့တယ်လို့သူရဲ့ဝက်ဘ်ဆိုက်မှာဖော်ပြခဲ့ပေမဲ့နောက်ပိုင်းမှာတော့အဲဒီ post ကိုဖြုတ်သွားခဲ့တယ်လို့ဆိုပါတယ်